Hello မင်္ဂလာပါ Tish Evotesh မှာကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဗီဒီယိုမှာတော့ဒီစပင်ကိုဘယ်လိုဖြတ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပြီးတော့မှာဖြစ်ပါတယ်ပုံမှန်အားဖြင့်စပင်ဖြတ်တဲ့အချိန်မှာဆိုလို့ရှိရင်ကိုကဒီတိုင်း auto 2ကိုပဲတုံးလိုက်မယ်ဆိုလို့ရှိရင်ဒီနားလေးမှာရှိတဲ့အမွေလေးပါလိုက်ပြီးတော့ပြတ်သွားရပါတော့အကယ်၍ကွာပန်တူသုံးမယ်ဆိုလို့ရှိရင်လည်းဒီရဲ့စပင်နေဆိုပန်တူနဲ့လိုက်လို့ဖို့မဖြစ်နိုင်နေဘူးအဲ့တော့ဒီပုံမှာစပင်ဖြတ်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပြီးတော့မှာပဲဖြစ်ပါတယ်အဲ့တော့အရင်ဆုံးဒီရဲ့လူကို object selection tool နဲ့အရင်ဆုံး select လုပ်လိုက်မယ်ပေါ့နော်ဒီမှာလာဆို tool ပဲယူပြီးတော့ select လုပ်လိုက်လေရပါတယ်စပင်နာလေးကိုရှန်ပြီးတော့လူပဲ select လုပ်လိုက်ပါမယ်ဒါဆိုလို့ရှိရင် object selection တို့နဲ့သူဖြတ်ပေးလိုက်ပြီပေါ့နော်အဲ့တော့ဖြတ်ပြီးသားပြီဆိုရင်သူကိုဘာလုပ်မလဲဆိုလို့ရှိရင်layer mask အုပ်လိုက်ပါမယ် layer mask အုပ်ဖို့အတွက်ဒီနားလေးက layer mask လေးကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်သူက layer mask အုပ်ထားလိုက်မယ်ပေါ့နော်ခုနတုန်းကတရားကို layer မပွားခဲ့ရတဲ့အတွက်ကြောင့်မလို့ layer အရင်ဆုံးပွားလိုက်ပါမယ် before နဲ့ after ပြန်ကြည့်ဖို့ဒီကောင်လေးကိုဖြတ်လိုက်မယ်ပေါ့နော်အဲ့တော့ဒါလေးကိုခဏမျက်လုံးမိထားလိုက်မယ်ဒါဆိုလို့ရှိရင်သူ layer mask အုပ်ပြီးတာပုံရလာလိမ့်မယ်ပေါ့နော်အဲ့တော့ layer mask အုပ်ပြီးတာပုံရလာပြီဆိုရင်ဒီရဲ့ layer mask လေးကိုထောက်လိုက်ပါဒီမှာအရင်ဆုံးလောက်ရမှာကဘာလောက်ရမလဲဆိုလို့ရှိရင်ကိုပြောင်းမဲနောက်ခံအရာအောင်တစ်ခါလေးထည့်ပြီးတော့ကြည့်တာပို့ပြီးအဆင်ပြေရပေါ့နော်အဲ့တော့solid color လေးကိုယူလိုက်မယ်ပြီးတော့ကိုလိုရှင်တဲ့အရာလေးတစ်យ៉ាងယူလိုက်မယ်ပေါ့နော်နော် okay ကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်နောက်ခံရမှာသူကဒီလိုပေါ်နေရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်စပင်ရဲ့အနာလေးသူကဖြစ်ဖက်ကြီးဖြစ်နေရဲအဲ့တော့အဲ့လိုမျိုးမဖြစ်အောင်လို့ဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ဒီရဲ့ layer mask လေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးတော့ဘယ်ထဲသွားရမလဲဆိုရင် select ထဲကနေ select and mask ထဲကိုဝင်လိုက်ပါသူကစပင်အမွေးမင်ဖြတ်ဖို့အတွက်ဆိုလို့ရှိရင်တုံးနေပေါ့နော် select and match တဲ့ရောက်ပြီဆိုလို့ရှိရင် setting နဲ့ရှင်းပေးရမယ်ဒီ properties ထဲမှာဘာလုပ်ပေးရမလဲဆိုလို့ရှိရင် on layer ကိုရွေးပေးရပါလိမ့်မယ်ဒီ view မှာ on layer ကိုရွေးပေးပါပြီးတော့ပြီဆိုလို့ရှိရင် real time refinement ဆိုတဲ့ဟာလေးကိုလည်း image လေး on ထားပေးပါပြီးတော့ရင်ဒီမှာ2မျိုးရှိရပေါ့နော် refine hair ရယ်ဒီတောင်က refine edge brush 2ရဲ့ဆိုရင်2မျိုးရှိတယ်အဲ့တော့ဒီရဲ့ refine edge brush 2ကကြတော့သူကmanual ကျူဖြစ်တယ်ပေါ့နော်ကိုလိုက်ပြီးကိုလိုချင်တဲ့နေရာလေးပေါ်ရတယ်ဒီရဲ့ refine hair ကတော့သူက auto 2ဖြစ်တယ် refine hair ကိုနှိပ်ကြည့်လိုက်မယ်နှိပ်ပြီးသားဆိုလို့ရှိရင်ကိုယ့်ရဲ့စပင်နာလေးတွေကဒီလိုမျိုးမမဲကြီးမုံနေဖြစ်နေရပေါ့နော်အဲ့ဆိုဘာလုပ်ပေးရမလဲဆိုရင်ဒီရဲ့ property တွေက output setting နေရာမှာဒီရဲ့ decontaminate color ဆိုတဲ့ဟာလေးကိုအမှန်ရှစ်ပေးလိုက်ပါဒါဆိုလို့ရှိရင်ဒီစပင်လေးနားမှာပြန်ပြီးတော့ပေါ်လာလိမ့်မယ်ပေါ့နော်ပြီးတော့လို့ရှိရင်ကိုလိုရှင်တဲ့အရှင်နေရပြီဆိုရင် okay ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်စပင်ရဲ့အနာလေးတွေပြန်ပြီးတော့ပေါ်လာပါပြီအဲ့မှာနည်းနည်းတိတ်ပြီးတော့မတက်ဖြစ်နေတဲ့နေရာလေးဆိုကွာ brush tool ကိုပဲ layer mask ပေါ်မှာလာပြီးတော့ပြန်လာအုပ်လိုက်လို့ရပါတယ်လို့ brush tool ကိုယူလိုက်မယ်ဒီနားလေးမှာပြန်လာပြီးအုပ်လိုက်မယ်ပေါ့နော်ဒီနားလေးဆိုတိတ်ပြီးတော့ဟောမှာဖြစ်နေဒီနားလေးဆိုတိတ်ပြီးတော့ပြက်နေတဲ့အတွက်ကြောင့်လို့ဒီနားလေးလာပြီးတော့ဖြတ်လိုက်လိုက်မယ်ဒါဆိုလို့ရှိရင် before နဲ့ after ပုံရှင်းကြည့်မယ်ပေါ့နော်ညီမတို့ခဏတုန်းကselect and match ထဲမှာလောက်လိုက်ပြီဆိုတော့ layer နောက်ထပ်တစ်ခုအနေနဲ့ပေါ်လာပါတယ်ဒါကညီမတို့နှစ်ခုလောက်ထားတဲ့ layer ဒီ object selection tool လောက်ထားပြီးတော့ layer ပေါ့လောက်ထားတဲ့ layer ပေါ့နော်ဒီအပေါ်ကတော့ခုနတုန်းက select and match တွေကနေပြီးတော့စပင်အမြင်လေးတွေပြန်ပေါ်ထားတဲ့ layer ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာဆိုရင်နှစ်ခုပုံပေါ့နော်ဒီကောင်ကနှစ်ကိုပုံဒါတော့ညီမတို့စပင်အနားတက်လေးတွေကိုပြောင်းထားတဲ့ပုံပဲဖြစ်ပါတယ်
ဒါဆိုလို့ရှိရင်စပင်လေးတွေကို Photoshop မှာဒီအမွေအမြင့်လေးတွေပါအောင်လို့ဘယ်လိုဖြတ်ရမလဲဆိုတာနဲ့ပတ်သက်ပြီးသိရှိသွားပြီလို့ထင်ပါတယ်ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးများတင်ပါတယ်